ဒီကတော့ပါပဲဟုတ်အဲ့ဒီတော့ဆရာကိုဗစ်အလုံးပေါ့နည်းနည်းသုံးပြီးတော့ကျိုးစီးပွားရေးအရေးအကြောင်းကိုမှာဆိုတော့စီးပွားရေးနည်းနည်းထားဖို့ပါရင်ပြင်ဆင်ထားဖို့လိုရတယ်စီးပွားရေးနည်းနည်းထားဖို့ဆိုရင်ကျွန်တော်တို့ခုနပြောတဲ့ဟာပေါ့နော်ဒီစီးပွားရေးကဏ္ဍလိုက်မှာဖြစ်နေတဲ့ဟာတွေကိုကျွန်တော်တို့ကဘာတွေလုပ်ရမလဲဆိုတော့
ကျွန်တော်လည်းအခုလိုမျိုးဟိုမကြာခဏ
social media ရေပေါ့ no media campaign ကဒီနေရာမှာအရေးကြီးလာပါတယ်အဲ့တော့ဟိုပြောကြဖို့ဆိုကြဖို့လေအမြင်လေးပေါ့ရှုထောင့်လေးမှာကျွန်မရေးဆရာဝန်တွေလည်းလာမယ်စီးပွားရေးပညာရှင်တွေလည်းလာမယ်တော့တခြားနိုင်ငံရေးဘက်ကဘယ်လိုလဲကြောင်းကျင်းနေတာတွေလည်းလာမယ်ဒီ crisis ကိုဘယ်လို management လုပ်ရလဲ ဆိုတော့ အတွေ့အကြုံရှိတဲ့လူတွေလည်းပါပါတယ်ဆိုရင်ဒီလိုမျိုးတောင်းလျှောက်ပြောနေပါစီ media line media line မှာဒီလိုဟာတွေဒီ fact and fake ကနေအချက်နဲ့အလက်နဲ့ဇင်းရဲနဲ့ဇာယားနဲ့ ပြောပြီးတော့မြန်မြန်ပြေကုန်မြန်မြန်အရှင်ကိုမြင့်မြင့်လိုချောက်လို့လိုပါပြီလို့ဒါစကန်နဲ့ကပုံမှန်ပြောရတယ်ဆိုတော့ကျွန်တော်ကျေးဇူးတင်ပါတယ်အဲ့လိုပြောလို့လိုပါပြီလို့ကျွန်တော်ခေါ်ချလိုပါကျေးဇူးတင်ပါ